โอเคป่ะทีนี้ทีมแอนด์อินเทอร์วิวก็တော့ဝက်ဘုတ်နှစ်ကောင်နဲ့မင်းသားလေးပဲကျွန်တော်တို့ဇော်ကြီးနေရာတော့ဒါကျွန်တော်တို့ဒီမူဝင်มาတဲ့တော်တော်ရင်းနေတာသူတို့7တန်း9တန်း10တန်းလောက်တည်းကတိတယ်ခလေးလေးပေါ့အဲသူတို့ကကြတော့စီဇန်2အစီဇန်2မှာတည်းကပြန်ဝဲมาတည်းကတခွီခွီခွီနေခဲ့ကြတာပေါ့ဟာဝင်ရတော့လာတာဒီကဒီမှာတော်အင်တာဗျူးမှာတိတ်မဖြေတဲ့ဇော်ယူအရင်ဖြေခိုင်းရမယ်ဟုတ်ကဲ့ไก่ยกไก่ไก่ไม่ไก่อาชีพเอาตัวสลอนเราอป่วยป่ะเว้ยชูดาปูดาไม่ใช่ป่าวงาเลสุละไก่ชื่อเมียเนี่ยก็ไม่ใช่ประมาณเลสุละไก่ไม่ใช่เลยอะแล้วตัวเราเปียวมนาสูไหมเปียวเปียวมนาสูแล้วมนาเซแล้วมนาเซแล้วมนาเซอ่ะเว้ยอดิก็တော့ကျွန်တော်ရဲ့ซ้วยရဲ့အစိုးရရဲ့အကောင်တော့ပွင့်ပွင့်လင်းလင်းရှိတာရဲ့ဆိုင်တော့ဒီကတော့ဘယ်ကောမလဲညီကိုလိုပေါ့ဒီကျွန်တော်တို့ဒီဂျင်းနီတာကသူတို့တိတ်မကြပါမဲ့ဒီတွားရဲ့လမ်းအတူတူပဲပြီးတော့ကျွန်တော်တို့ဒီ idol ဆိုတဲ့ဒီဝန်ထဲမှာပဲနေရဆိုတော့ပို့ပြီးတော့သူများလည်းပို့ရင်းတာပေါ့လေပို့ရင်းတယ်ပွဲဆိုရင်တစ်ခါလေးတိုက်ပွဲအချုပ်ပွဲလေးမှာဆုံးပွဲလေးဆုံးတယ်အဲတူပီတီအတို့သူနဲ့ကျတော့တော်တော်တိတ်မဆုံးဘူးတူပီတီ line ပေါ်မှာတော့အမြဲတမ်းရှိအမြဲတမ်းစားတယ်သူနဲ့ကတော့comment ပေးလေကျွန်တော်ဝင်ကြီးတာဝင်ကြီးကတော့ဝင်အနောက်ပြောပြောအဲ့တော့တို့တွေဘယ်လိုပြောမှလဲအခုဆိုလဲအမရဲ့မမြင်တဲ့အတိုင်းပဲလေတို့ကကျွန်တော်ထိုင်အသက်၄နှစ်လောက်ငယ်ပါဒါပေမဲ့ကျွန်တော်ကနုတယ်လေနော်မင်းဦးလေးနဲ့တွေ့လေနော်အမကျွန်တော်မင်းဦးလေးနဲ့တွေ့ဒါမင်းဦးနောက်ကလိုက်တဲ့ပေါ့နော်ဒါဇက်ရံလေးတွေပေါ့အဲ့တော့ကျွန်တော်အမြဲတမ်းတို့တို့ဆိုလဲ comment မှာဝင်ပြီးစရတယ်နောက်တယ်ပြီးတော့အမြဲတမ်းနောက်တယ်ကြောက်တို့ live လွှင့်ရင်လည်းအဲ့လိုပဲကျွန်တော် live လွှင့်ရင်လည်းဇော်ကြီးလိုရဲနောင်တော့ဝင်ပြီးတော့လေအဲ့လိုနည်းနည်းတော့နှောက်လိုက်ရမှာဘာမှပြောစရာမရှိရင်တော့မလေးဒါအမအမရေးတို့ပါဝင်ရေးတယ်ဇော်ကြီးဟိုတနေ့က live လွှင့်နေတာကစကားအကောင်ပြောကွာဒီကပဲပေးနေတဲ့အချိန်မှာအမရေး anti အဲ့လိုမျိုးလေးလာခေါ်တယ်နော်အမဟိုနေ့က9000ပဲပေးသွားမှာဒီပိုင်းရဲနောင်ဆိုလဲတစ်ခါလေအမဟာအမဘယ်ရောက်နေလဲဒီပိုင်းလာတာတစ်ခါကြာရင်သူလဲအဲ့လိုပါအဲ့တော့တို့ comment နေတို့ live လွှင့်နေတဲ့ချိန်ညာလေကျွန်တော်ဝင်နိုင်တယ်ပေါ့နော်အမရေးဘယ်ရောက်နေလဲပေါ့ဘာလဲဒီ live လွှင့်နေလို့ရှိရင်သူတို့တွေ live လွှင့်နေတဲ့အချိန်ကတော့ကျွန်တော်တယောက်နဲ့တယောက်ဖောက်တဲ့အချိန်လေးပါအဲ့လိုပါ။အဲ့ဆို season 2တုန်းကအမှတ်တရတစ်ခုရှိရယ်။ဘာလဲဆိုတော့လေရဲနောက်ကအရင်ပွင့်လင်းတယ်။ပွင့်လင်းတယ်ဆိုတော့ तू ကလေတခုခုဆိုလဲ तू က तू စိတ်ထဲမှာ तू တင်ယူခြင်းစိတ်တစ်ခုရှိတယ်။ तू ဘယ်လိုရပဲဖြစ်ဖြစ်ပေါ့နော်။တချင်းဆိုတာပဲဖြစ်ဖြစ်ဟာတာနွားပဲဖြစ် तू ကအကုန်လုံးနဲ့ तू ကတင်းတင်းမြတ်တောင်း तू နေတတ်တယ်။ तू တင်းတင်းမြတ်တောင်းနေတတ်တယ်။ပြီးတဲ့အချိန်ကျတော့ तू ဒီနောက်တစ်ခုဘာကောင်းလဲဆိုဥမာကျွန်တော်တို့ဟာတာလို့ तू ဟာတာလိုက်လို့တယ်ပေါ့နော်။အဲ့လိုတယောက်နဲ့တယောက်ကို तू ကတိတ်ပေါင်းရခတ်တဲ့နေရာမှာမပါဘူး။အဲ့လိုပဲဒီလို top 10နေဝင်သွားတဲ့အချိန်မှာဆိုလေတယောက်နဲ့တယောက်ကလေအမြဲတမ်းဟိုဘယ်လိုပြောမလဲမတွေးပြဘူးဆိုပေမဲ့ဟိုကျွန်တော်တို့အခုလိုတွေးတဲ့အချိန်ဆိုရင်လေ तू ကအဲ့လိုစရင်လေမနာတတ်ဘူးပေါ့နော်အဲ့လိုမျိုးဖြစ်တဲ့ညဟိုတချင်းဆိုလေဆိုလေသူ့ရဲ့ကိုယ်ပိုင်တချင်းနေဆိုတော်တော်ကောင်းတယ် तू ကိုယ်တိုင်ရေးပြီး तू ကိုယ်တိုင်ဆိုတာလေးရှိရပြီးတော့ပြီးတော့ तू တချင်းတော်များအခုဆို album နဲ့တချင်းတွေပါဆိုလေအရန်ကောင်းတယ်လေအဲ့လိုပေါ့အဲ့လိုဟာလေးတော့ကျွန်တော်ကသူလေးလေးလေးစားတယ်ခင်လဲခင်နဲ့ချစ်လဲချစ်တယ်ဒါကတော့အခုနောက်ပိုင်းသူတို့တွေနဲ့တွေ့ပြီးတော့မှပို့ပြီးတော့ကျွန်တော်ရင်းနေလာကျွန်တော်လည်းခုနောက်ပိုင်းရန်ကုန်ပြောင်းလာမှသူတို့နဲ့တွေ့ပြတာပေါ့နော်ရန်ကုန်မပြောင်းခင်နေမှာဆိုကျွန်တော်လည်းစိမ့်နေပါဘာလဲကျွန်တော်လည်းမပေါင်းဘူးလေမပေါင်းတော့ကျွန်တော်မသိအခုပေါင်းလာတဲ့အချိန်မှာဘာပြောပြောဇော်ကြီးနဲ့ကျွန်တော်နေရတော့ဟိုမှာကလေးအရန်ခင်တာဆိုတော့အခုဒီပြီးသွားတဲ့အချိန်မှာတော့လောက်အဲ့လိုတွေဖောက်တယ်တွေ့လားအဲ့ဒါပဲအဲ့တော့ဇင်းတော့ကလည်းအခုကျွန်တော်တို့တစိမ့်တွေသေးတာမဟုတ်ကျွန်တော်နဲ့တမိသားစုတွေမှာတူတူဖြစ်လာအရန်ခင်တယ်အရန်လည်းအခုချိန်မှာဟောပေါင်းဖြစ်တယ်ပေါ့အဲ့ဇော်ကြီးပေါ့အမြင်နဲ့အမြင်လို့ပြောဇော်ကြီးကတော့အမရဲ့ကျွန်တော်ဇော်ကြီးကတော့အမရဲ့ကြာပွင့်မဟုတ်ဘူးပေါ့နောက်တာပါအဲ့တော့ဇော်ကြီးနဲ့ကတော့လေကျွန်တော်တို့ကဟိုမှာပွဲမှာခဲ့ရတယ်သူ့ကိုနောက်တယ်ဘာဖြစ်လို့ဆိုတော့လေဒီကောင်ကအမေမလေး तू ထမင်းစားတာကွာလေစမ်းကြဲတယ်မှာဇလုံးနေပါရင်နဲ့အုပ်တာလေနော်ကျွန်တော်တို့ထမင်းတပကံတဝက်လောက်ပဲကျွေးကျွေးဒီကောင်နှစ်ဇလုံးကုန်ပြီအဲ့လိုတွေကစားပါတော့ဇလုံးနဲ့ဆွဲတာအဲ့တော့နေခန့်လို့ပါလို့ဆိုလို့ပဲဇလုံးနဲ့စားတော့ကျွန်တော်သဘောကျကြတယ်အဲ့တော့ဇော်အီးဆိုလေ तू ကကြောက် तू ကတချင်းတပုတ်ကိုဆိုရင် तू မူနဲ့ तू တော့ဆိုတာလေးတော့ရှိတယ်ပေါ့နော်ဥမာမှာဟို तू ဆိုနေကြအဲ့ပွဲတော်ဆိုတာချင်းပေါ့နော် part first စီမှာကြာဆိုရင်အဲ့တဲ့ချင်းဆို part first စီမှာကြာဆိုရင်ကြာတဲ့နေရာမှာ तू ကအဲ့လိုဖိပြီးဆိုတာလေးပေါ့အဲ့လိုလေးရှေ့ပြောပေါင်းလို့ကောင်းတယ်ကျွန်တော်ရင်မဲ့ချင်းတူရယ်ပေါ့နော်ဘလောက်စားစားဘလောက်တော့တောင်းတောင်းကနာစရာအကြောင်းမရှိဘူးကျွန်တော်တို့ကအဲ့လိုမျိုးပေါင်းတဲ့လူတွေဖြစ်တော့ကျွန်တော်လည်းပွင့်ပွင့်နေလင်း तू လည်းပွင့်ပွင့်နေဆိုတော့အဲ့လိုပဲကိုရဲနောင်အဝင်းနောင်ကညီလေးရဲနောင်ပေါ့နော်ညီလေးရဲနောင်လို့ပဲဇော်ကြီးကလည်းအဲကျွန်တော်ရဲ့အဲအခုချိန်မှာပေါ့နော်ဒီ idol တွေမှာဆိုလေအရင်ပေါင်းကောင်းခင်ပြီးတော့ခင်မကောင်းတဲ့တငယ်ချင်းတယောက်ညီလေးတယောက်ပါပဲဟုတ်ပါမင်းပြောကြာအားတိုင်းမင်းလဲပဇက်ပိတ်ဇက်ပိတ်နေတာကြာကျွန်တော်ကြပွင့်ရင်ကောင်းမှာပါကြာမင်းအစင်ရှာရဲ့အကြောင်းလေးမင်းတော့နည်းနည်းများနေပြီနော်ကဲနားနေတင်းနေချိန်ရကိုရင်းနော်တိုင်မှတ်မယ်နော်
ငါလက်ဆက်တကိုင်ရှိတယ် support เนาะ support support နေတာเนาะညိုချမိုက်မကိုင်နေညီလေးပြောပြောမိုက်ပြောပဲဆက်ပြီးတော့စဉ်းစားနေပြီသူငါဘာပွင့်အောင်မှာtiming ဖြစ်တယ်ဆိုတာတည်းကျွန်တော်တို့ဒီညီကိုတွေပေါ့နော်ဒီမြန်မာတွေကနေပြီးတော့လာတယ်အဲရှေ့ကိုဘယ်လိုဆက်ပြီးတော့သွားကြမလဲဟိုဒီတဲမှာဆိုလဲဟိုတချို့ဆိုလဲအဲဒီကနေနည်းနည်းအဆက်အသွယ်ဒီအခြေအနေမျိုးကြောင့်အဆက်အသွယ်ပြတ်တာလေးရှိတယ်ပေါ့နော်အဲသူတို့အတွက်ကောကိုရီကိုရီးယားဟိုအဆက်အသွယ်မပြတ်ဘူးလို့တော့မဟုတ်ပါဘူးနော်ပြတ်တော့ပြတ်တယ်ပေါ့ဒါမှလည်းဟိုအကုန်လုံးဒီလိုပြတ်တဲ့သူတွေကိုဘယ်လိုပြန်ပြီးတော့ဟိုသူဆက်ပြီးတော့သွားကြမလဲရေရှည်ပေါ့เนาะအဲ့လိုပြောပြတာများပါတယ်ဟိုစိတ်ကိုဆိုလဲဟိုစိတ်အောင်ငယ်တဲ့ရှင်ရှိတယ်အဲ့လိုဆိုရင်ဒါမငယ်နဲ့သူတို့ဘေးမှာအကုန်လုံးရှိတယ်ပေါ့เนาะအဲသူတယောက်ယောက်စိတ်အားငယ်လဲအဲ့လိုပဲအဲ့လိုတိုင်းမင်းပြတာထက်ဟိုဘယ်လိုပြောမလဲဖေးမှဘယ်လိုလက်တွဲသွားမလဲဘယ်လိုရှေ့ဆက်သွားကြမလဲဆိုတာပဲဟိုအဲ့လိုပြောပြတာများတယ်ပေါ့เนาะဟုတ်အဲ့တော့အာဆိုရင်ဆိုလို့ရှိရင်ရောပရိသတ်တွေရှိရောက်လို့ရှိရင်အများကြီးဒီ ASC တင်းကြီးပုံစံလေးပေါ့နော်တကယ်ကိုရဲ့လက်တွေ့အပြင်ဘဝကဘယ်လိုပုံစံမျိုးဖြစ်လဲနော်ဖုံးထားတာအဲ့ဒါမှားတာအမလုံးဝအပေါင်းတိချထားတာအမရေဟုတ်တယ်နော်ကလာကလာအဲ့လုံးဝကလာကအပေါင်းကိုထားတာအမရေဒါကကင်မရာရှိမှာတော့မမြင်တဲ့ဟာကြီးနော်အရင်ပြောပါဦးအရင်အရင်အကကျွမ်းတာပေါ့အကကျွမ်းတယ်အဲ့တော့ဟုတ်တယ်အကကျွမ်းတယ်ဆိုတော့ကျွန်တော်ပောက်ကြီးကကတာပေါ့နော်ပောက်ကြီးကသူကတာမြင်နဲ့မရမ်းတက်လို့ပြောအဲ့လိုငငယ်ကလည်းဟိုကြီးကထော်ကြလေးတစ်ခုရှိတယ်ငငယ်တော့လည်းဥရှိကိုကတာဥရှိကိုကတာဆိုတော့အဲ့တည်းကလည်းဒီကတာပဲရတယ်ပိုးပါတာပေါ့နော်အဲ့တော့အခုနောက်ပိုင်းကတာတော့ပောက်ကြီးကကပေါ့နော်ရှိတရားကပေါ့အဲ့လိုတော့လည်းဖြစ်တယ်အကြည့်ပုတ်တယ်အခုရှိသေးရဲ့ပြောပြလိုက်ပြောပြပါဦးပြောပြလိုက်နော်ပြောပြလိုက်ဟောလီကျွန်တော်တို့ဒီ group chat ရှိတယ်ပေါ့ top 10 နေဆိုလဲ group chat ရှိတယ်ကျွန်တော်တခါကြာရင်ကျွန်တော် line message ဖြစ်တဲ့အချိန်ရှိတယ်တို့တွေဘာတွေပို့ထားကျွန်တော်တခါပြန်နားထောင်တယ်အဲ့ချိန်ကိုကတရားအောင်တဲ့ရှိနေတဲ့အချိန်မှာကိုနားထောင်လိုက်တဲ့အချိန်မှာဘလောက်အကျင့်ပုတ်ကျွန်တော်အစားစားနဲ့နားထောင်တာပေါ့နော်နားထောင်လိုက်တဲ့မှာဘလောက်ကျင့်အောင်လဲဆိုကျွန်တော်မကြောက်ပြန်နားထောင်တဲ့ကျွန်တော်ဘယ်ဟုတ်မှာဒီကောင်ချီးပေါက်တဲ့ဟာကိုဒီကောင်အတန်ဖိုင်တွင်းထားတာချီးပေါက်တဲ့ဟာအတန်တွင်းတာအဲ့ဒီ B ဆိုတဲ့အတန်ကြီးဘူးဆိုတဲ့အတန်ကြီးကိုတွင်းထားဘာပြောလိုက်တာလဲပေါ့ကျွန်တော်မသိဘူးချိန်မှာအဲ့မှာနှစ်ခေါက်သုံးခါနားထောင်မှာကျွန်တော်သိတာစားရင်းနဲ့တော့မှကျွန်တော်တော်တော်လေးကိုစိတ်လေးပါအဲ့သူတယောက်တည်းလောက်တာမဟုတ်နေခံမင်းတက်လေအတူတူပဲအဲ့အီးပေါက်တဲ့ဟာကိုအတန်သွင်းထားအမရဲ့သွင်းထားပြီးတဲ့ညမှာကျွန်တော်ကမသိအဲ့တော့ပြန်ပြီးတော့ထပ်ခါတလဲလဲနားထောင်တော့မှဟာသေလိုက်ပါတော့ဆိုမြဲချီပေါ့ကျွန်တော်အဲ့သူတို့အမြဲတမ်းကျွန်တော်ပေါ့နော်ဟိုဆဲတဲ့တနည်းရှိတယ်သူတို့တွေဆိုအဲ့ဒီဆဲတာကိုသူကအဲ့ကြားကျင်လို့ကျွန်တော်အမြဲတမ်းစားတယ်ကျွန်တော်တို့ဆဲတယ်နော်တဒေါင်းစားတွေလည်းဆဲဒီကောင်နေအရင်ပြောအဲ့လိုအားနဲ့ဆဲတာကိုခံကျင်လို့ဆိုပြီးတော့ပေါ့နော်အဲ့တော့သူတို့အဲ့သူအကျင့်အခုရှိတယ်အဲ့အမြဲတမ်းပဲအီးပေါက်တယ်တကယ်တော့အီးပေါက်တယ်ဆိုတာစကားများတော့ပြောမှာမဟုတ်တကယ်ကိုပေါက်တာလူရှိသူရှိကြရင်လဲဒီ top 10နေပဲရှိတဲ့အချိန်ကြရင်လဲသူအကုန်ထိုင်နေတဲ့အချိန်ကြတစ်ခါတည်းကတော့ဘူးဆိုတစ်ခါတည်းချမ်းချာအကုန်တော့ထွက်ပြေးပေါ့နော်ကျမ်းမာကြီးကောင်းကျမ်းမာကြီးကောင်းလဲအဲ့ဟာဖော်လိုက်တာပေါ့နော်ဒီကောင်ရဲ့ကြောင်း